2022ခုနှစ်ဟာတနစ်ထက်တနစ်ပိုးပြီးတော့ပူလာတဲ့6နှစ်မြောက်အပူဆုံးနှစ်တစ်ခုဖြစ်တယ်လို့အမေရိကန်သမုဒ္ဒရာနယ်လေထုဆိုင်ရာဌာန NOAA ကပြောပါတယ်။ဒါရောင်2022ခုနှစ်အတွင်းပစိဖိတ်သမုဒ္ဒရာထဲမှာလာနီညာအေအေလိုင်းကြီးဖြတ်သွားတဲ့အတွက်ကမ္ဘာသမအပူချိန်အနေငယ်ရော့သွားခဲ့တာပါ။ El Niño လို့ခေါ်တဲ့ပစိဖိတ်သမုဒ္ဒရာထဲကအပူလိုင်းကတော့ဒီဇင်ဘာလထဲမှာပေါ်လာတတ်ပါတယ်။ NASA အကသာလေလာရေးဌာနညွှန်ကြားရေးမှူး Gavin Smith ကအခုလိုသုံးသပ်ပြပါတယ်။If we get the beginnings of an El Niño 2023နှစ်ကုန်မှာ El Niño အပူလိုင်းတွေစတင်ပေါ်ပေါက်လာမယ်ဆိုရင်တော့လာမယ့်နှစ်2024ခုနှစ်မှာအတော့ကိုပူပြင်းတဲ့စံချိန်တင်နှစ်တစ်နှစ်ဖြစ်လာမယ်သဘောဖြစ်ပါတယ်။ဒါပေမဲ့လည်းစောင့်ကြည့်ရအောင်ပါပါ။နှစ်စဉ်နှစ်တိုင်းကျွန်တော်ကြိုတင်ခံမှန်းချက်တွေကမှန်လေးရှိပါတယ်။ဒါကြောင့်မနစ်ကထက်ဆိုင်ရင်2023ကပူပြီးပူနွေးလိမ့်မယ်ဆိုတာသိကြပါတယ်။ပရိုတိန်မောလီဝတ်ပညာရှင်တွေကလည်း2023ခုနှစ်မှာတက်လာမယ့်အပူချိန်ဟာ1850နဲ့1900ပြည့်လုံနှစ်တွေကအပူချိန်နဲ့တက်တရမ 3.8 ဒီဂရီကနေတက်တရမ 3.2 ဒီဂရီကြားရှိလိမ့်မယ်လို့ထင်ပါတယ်။ So we're warming at about 0.2 degrees. ဆယ်စုနှစ်တစ်ခုတိုင်းတက်လာတဲ့အပူချိန် 3.2 ဒီဂရီထက်နည်းနည်းပိုပါရယ်။နောက်ပြီးအဲ့ဒီထဲမှာ El Niño နဲ့ La Niña အပူလိုင်းအေးလိုင်းတွေရဲ့တက်ရောက်မှုက4ပုံ3ပုံလောက်ရှိပါရယ်။ဒါကြောင့် La Niña ရဲ့တက်ရောက်မှုကိုဖယ်လိုက်ရင်3ပုံ2ပုံလောက်ကိုပဲတချက်ကြည့်ရပါလိမ့်မယ်ဒီနှစ်မှာလာနီညာအေးလိုင်းကြီးတိုက်သွားတာတော့2016ခုနှစ်တုန်းကအယ်နီညိုအပူလိုင်းကြီးဖြတ်သွားတဲ့နှစ်တုန်းကလောက်အပူချိန်ရှိနေပါသေးတယ်2023ခုနှစ်ကတည်းကမနစ်2022မှာအပူချိန်တိုးလာတဲ့ဆိုပေမဲ့2015ခုနှစ်နောက်ပိုင်းရှင်းနေတာကလာဟာကမ္ဘာသဝန်အပူဆုံးနှစ်တွေဖြစ်တဲ့ဆိုတာပိုးပြီးတော့သတိပြုရမယ့်ကိစ္စဖြစ်တယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်19ရာစုပြည့်လွန်နှစ်တွေကတည်းက2022ခုနှစ်မှာတက်လာတဲ့အပူချိန်ကတက်တရမတက်ဒီဂရီရှိနေပါတယ်စမစ်ရဲ့လုပ်ငန်းတာဝန်တွေကတော့နိုင်ငံတကာကဥတုရာသီဆိုင်ရာအပူချိန်ကိုစောင့်ကြည့်လေ့လာပြီးတော့နှစ်စဉ်စီးပြုဆိုရတာပါ Weather station records from countries are all around the world နိုင်ငံပေါင်းစုံကရာသီဥတုအပူချိန်ပင်လယ်ကူးသင်္ဘောကြီးတွေတွာလာမှုသမုဒ္ဒရာဆိုင်ရာစူးစမ်းလေ့လာနေတဲ့အာဂိုလုပ်ငန်းအစီအစဉ်တွေကအချက်လက်တွေဆက်သဖြင့်ဒေတာအားလုံးကိုစုဆောင်းပါတယ်နေရာအပြောင်းလဲပစ္စည်းကိရိယာနဲ့လုပ်ပုံကံမှုပြောင်းတဲ့အခါတွေ့ရတဲ့ဥဒုရာသီနဲ့မဆိုင်တဲ့အချက်လက်တွေကိုပါဖယ်ထုတ်လိုက်ပါတယ်။အရိကရလာတဲ့အချက်လက်အားလုံးပေါ်အခြေခံပြီးခန့်မှန်းတွက်ချက်တာဖြစ်ပါတယ်။အရိလိုလုပ်ကြရင်တဲ့အခါ19ရာစုနှောင်းပိုင်းကမှတ်တမ်းတွေပါရလာတာဖြစ်ပါတယ်။ကမ္ဘာသဝန်ဥဒုရာသီဘေးဒဏ်ကြီးတွေကြုံရတဲ့အချိန်တွေနဲ့အဲ့ဒီဒေတာအချက်လက်တွေတိုက်ရိုက်ဆက်နွယ်နေတာကိုလည်းတွေ့ရပါတယ်။လာနီညာအေးလိုင်းကြီးပေါ်လာတာကလည်း3နှစ်ဆက်တိုက်ရှိပါပြီ။လာနီညာအေးလိုင်းကြောင့်ကမ္ဘာအပူချိန်က 3.36 ဒီဂရီလောက်ကျသွားခဲ့တဲ့2022ခုနှစ်ဟာအေးလိုင်းဖြတ်သွားခဲ့တဲ့နှစ်တွေထဲမှာတော့စံချိန်တင်အပူဆုံးနှစ်ဖြစ်တယ်လို့လည်း Smith ကပြောပါတယ်။ We're talking mainly about the global mean but nobody lives in the global mean you know so ဦးရောပဒိုင်ကအပူလိုင်းရဲ့တောမီးကြီးတွေဗြိတိန်နိုင်ငံရဲ့အပူဆုံးနှစ်ပါကစ္စတန်ကရေဘေးနဲ့ပစိဖိတ်အနောက်မြောက်ပိုင်းကအပူလိုင်းတွေစသဖြင့်ဒီဖြစ်ပျက်အားလုံးကဒေသနာအပူချိန်နဲ့ဆက်ဆက်နေပါတယ်အပူချိန်တိုးလာနေတာတွေအချိန်မြင့်လာမဲ့လက္ခဏာတွေတွေ့နေရတယ်ဆိုပေမဲ့လည်းရထားတဲ့ data အချက်အလက်တွေကတိတ်ပြီးတော့ခိုင်မာမှုမရှိဘူးလို့လည်း Smith ကပြောပါတယ်ဒါပေမဲ့လည်းပို့ပြီးတော့ပူနွေးလာမယ်ဆိုတာကတော့တိတ်ကိုခိုင်မာတယ်လို့လည်းပြောပါတယ်အမေရိကန်ပြည်ထောင်စုမှာလည်းဥတုရာသီဖောက်ပြန်မှုအကျိုးဆက်ကြောင့်နှစ်စဉ်ဆုံးရှုံးမှုတန်ဖိုးကပို့ပြီးတော့ကြီးမားလာတာပါစက်ပြိုးရေးလုပ်ငန်း၊ကမ္ဘာလှည့်ခီးသွွားလုပ်ငန်း၊ရေပေးဝယ်ရေးလုပ်ငန်းနဲ့စီးပွားရေးလုပ်ငန်းကဏ္ဍတွေမှာဆိုရင်လေရေကြီးရေရှာမှုကြောင့်ဒေါ်လာဘီလျံနဲ့ချီဆုံးရှုံးနေရတာကိုတွေ့မြင်နေရပြီးဒီကိစ္စကိုပိုးပြီးတော့ကောင်းမွန်စွာစီမံခန့်ခွဲဖို့လိုအပ်တယ်လို့လည်းထောက်ပြကြပါတယ်။2022ခုနှစ်ထဲမှာဥတုရာသီဖောက်ပြန်မှုကြောင့်ဆိုးဝါးပြင်းထန်လာတဲ့သဘာဝဘေးဒဏ်ပေါင်း18ကြိမ်အထိကျုံခဲ့ရတာမှာအဖြစ်အစီးတန်ဖိုးကဒေါ်လာ165ဘီလျံထက်မနည်းရှိခဲ့တယ်လို့ပြည်ထောင်စုအစိုးရဥတုရာသီပညာရှင်တစ်ယောက်ကပြောပါတယ်။ဥဒုရာသီပြောင်းလဲဖောက်ပြန်မှုကြောင့်ဆုံရှုံနှစ်နာမှုတွေက2016ခုနှစ်နောက်ပိုင်းဆက်တိုက်ခုန်သက်သွားပါတယ်။ NOA အုပ်ချုပ်ရေးမှူးဒေါက်တာ Rick Spaniard ကအခုလိုခန့်မှန်းပါတယ်။ We can see how drought is tens of billions of dollars of damage across many different industries. ဥဒုရာသီပြောင်းလဲဖောက်ပြန်နေတဲ့အတွက်ဒါကိုရင်ဆိုင်ဖို့ကျွန်တော်တို့အားလုံးအစဉ်အသင့်ပြင်ထားရမှာပါ။တနေ့တခြားပိုပြီးဆိုးရွားပြင်းထန်တဲ့သဘာဝဘေးတွေကြားရောက်လာမယ်လို့ခန့်မှန်းရပါတယ်။ဒီလိုသဘာဝဘေးအန္တရာယ်တွေကနေလူအသက်တွေလူမှုဘဝတွေနဲ့အသက်ရှင်တန်ရက်တည်ရေးကိုပါအကာအကွယ်ပေးဖို့ပိုပြီးလိုအပ်လာတာကိုလည်းတွေ့မြင်နေရပါပြီ2022ခုနှစ်အတွင်းအမေရိကန်မှာထူးပြီးတော့အပူချိန်မြင့်တက်ခဲ့တာမဟုတ်ပေမဲ့အမေရိကန်သမိုင်းမှာတော့18နှစ်မြောက်အပူဆုံးနှစ်တစ်ခုဖြစ်တယ်လို့မိုးလေဝသပညာရှင်တွေကပြောပါတယ်
ကမ္ဘာပုံနွေးမှုနဲ့ဥတုရာသီဖောက်ပြန်မှုကြောင့်ပုံမဆိုးဝါးပြင်းထန်တဲ့သဘာဝဘေးဒဏ်တွေပေါပေါက်လာနေတာကြောင့်လဲဆုံရှုံနေနာမှုတွေဒီထက်ပိုများလာမယ်လို့သိပ္ပံပညာရှင်တွေကခန့်မှန်းထားပါတယ်။စမစ်မတိုင်ခင်အာဂတလေလာရေးဌာနညွှန်ကြားရေးမှူးဟောင်းဖြစ်တဲ့ဥတုရာသီဆိုင်ရာသိပ္ပံပညာရှင်ဂျိမ်းစ်ဟန်ဆန်ကကမ္ဘာအပူချိန်တိုးလာမယ်လို့1988ခုနှစ်တုန်းကလွှတ်တော်မှာထွက်ဆိုခဲ့ပူပါတယ်။အဲ့ဒီအချိန်တုန်းကတော့1988ခုနှစ်ဟာစံချိန်တင်အပူဆုံးနှစ်ဖြစ်ခဲ့ပေမဲ့လက်ရှိကာလမှာတော့1988ခုနှစ်ဟာအပူဆုံးလို့ဆိုရမယ်စံချိန်တင်နှစ်တွေထဲကနံပါတ်28ခုမြောက်မှာရှိနေတာဖြစ်ပါတယ်။ကျမနံလာဝါ